ပညာလောကပေါ့ဟိုဒီမှာ2018လောက်ကလည်းရုပ်ရှင်စီးရုံးတက်တယ်ပေါ့နော်အဲ့ဒီတင်တယ်လေးတန်းနဲ့နေရလေဖြစ်တော့ဒီရန်ကုန်မှာအများတန်းမနေဖြစ်တော့ပညာနေတော့နည်းနည်းအလန့်ဝဲပေါ့နော်ခြားထဲမှာလည်းကိုဗစ်နဲ့နိုင်ငံကြီးနဲ့ဆိုတော့အခုမှအလိုတည်တည်ချီချာလေးလို့ပြန်လုံးမယ်ဆိုဖြစ်သွားဟုတ်အခက်ခဲတွေကတော့ရှိတာပေါ့နော်ဒီညီမနေရလေဖြစ်တယ်ဆိုတော့ဟိုတချို့ဆိုရှူတင်လိုက်အမေခေါ်လိုက်ပါနဲ့ဆိုညီမဆိုရှူတင်သွားတယ်တယောက်ထဲဆိုတော့အလိုမျိုးချင်းနေစနေနည်းအားငယ်တာပေါ့နော်ဟုတ်အင်ညာအစားတော့သူတို့မပေးပေါ့နောက်ပိုင်းကျတော့တဖြည်းဖြည်းနဲ့လက်ခံလာပေါ့နော်အခုကဘယ်လိုပြောလိုက်ရလဲပေါ့နော်ဒါဒီရောက်လာခါလဲစဝင်လာပါလေအဲ့တော့ဆပုတ်တော့မပေးဘူးအဲ့လိုဒီတိုင်းပဲပေါ့အဲအနုပညာကောင်းမွန်လို့ညာပါနော်အဲနောက်ပိုင်းကျတော့လဲသူတို့မြင်လာပါတယ်ဟုတ်ဆရာနဲ့ကျတော့ဟိုပေါ့သူခွေးကီဟာဆက်လန်းလေးပေါ့နော်အဲ့ဒါနီလဲတော်တော်ပူတယ်နည်းနည်းတော့ခက်ခဲခွေးကရမှအဲ့လိုလိုတဲ့ဆရာနဲ့အဲ့ချွန်ညာလေးကပထမဆုံးရိုက်ဖူတာပေါ့နော်ဂျိုးသိန်းချွန်ညာလေးပေါ့နော်ဆရာအရန်အဲ့လိုပြောပြောအရန် train နဲ့အဲ့လိုအဲ့ချွန်ညာတော့ခဏခဏပြန်ရိုက်ရအဲ့အချီကိုသူမရမချင်းအဲ့လိုကြည့်ခိုင်းတာဟုတ်ဦးစီးနဲ့အမတရားလေးပွဲရှိမယ်ဒါဦးစီးရဲ့ဝန်မုံစာပုံလေးပေါ့နော်အဲ့ဒီမှာပြောအဲ့ဒါလေးကိုပြောပြမယ်အမတရားသူတော့သူစမ်းတာပေါ့နော်ဆရာကိုယ်တိုင်လည်းအဲ့လိုတယုတ်ဆောင်တာတိတ်မရှိဘူးဆိုတော့လေဆရာလည်းအဲ့လိုပင်မကတ်မျိုးအဲ့လိုရိုက်ပါတယ်ဟုတ်ကဲ့ပါသူတို့စာရဲ့ဘလို့ကိုကစီနီဖြစ်လိုက်အဲ့စီနီဆိုတော့ကြောက်တာပေါ့နော်ကိုစီနီယာအဲ့လိုဝါရင်းနဲ့အဲ့လိုဒရိုက်တာနဲ့ရိုက်တော့ညီမနည်းနည်းတော့ရှိန်အဲ့လိုဟုတ်ဒါဒီကြော်ညာလေးရဆိုတော့ဒါကျွန်တော်ထူးကြတယ်ပေါ့နော်ပုံစံလေးအတူရှင်ထူးကြရဲ့အဘသူကြောချင်းမိလိုက်တဲ့ဘလိုဘလိုရေကုန်မှုလေးရှိပဲ။ရေရလား။ရေတော့မခုံပါဘူး။အဲဒါမှမဟုတ်ဓပုံလေးတော့ညီမရိုက်ဖြစ်နေပါတော့။ရှစ်ဆက်ပြီးလို့ဆလန်ဒရီလေးရိုက်ချင်ပါတယ်လို့အတူတူအနေနဲ့အားပေးပါလို့ညီမအမားတွေပါရှင်လေ။ Sorry ပါ။ရှိမှာတော့ဒါဆလန်ဒရီနဲ့ပတ်သက်ပြီးဘလိုမျိုးလေးတွေရိုက်ထားရလဲ။မရှိဘူးရှင့်ညီမအခုမှရိုက်တာ။ဘာလို့ကိုဗစ်ဖြစ်တယ်နိုင်ငံကြီးလည်းဖြစ်တယ်ဆိုညီမတိတ်မဆိုင်ဘူးညီမတို့ကစာမေးအချိန်အောင်တော့ရှိနမစ်3နှစ်လောက်တော့ရှိပြီချက်ဟုတ်ကဲ့ဒါကိုဗစ်ချိန်ကာလတွေကိုဗစ်ဟုတ်တယ်ရှက်ကိုဗစ်အချိန်ကာလအဲ့တော့အကုန်လုံးခက်ခဲနေတဲ့အချိန်ကြီးပေါ့နော်ဟုတ်အားထားကြီးကြတော့ဘယ်လိုပြတ်တန့်ခဲ့လဲဆိုတော့ဒါဘောနေရနေပြီးတော့ကြီးကြီးလာပြီးတော့ဟိုဘာပေါ့နော်စူးစားရတာဆိုတော့လေဟုတ်ဟုတ်ဟိုဒီမားတွေလို့တကယ်အဆင်ပြေတဲ့အချိန်မျိုးမှာစူးစားရတာမဟုတ်ပဲတော့အခက်ခဲကြီးကြုံနေရတဲ့အချိန်မျိုးတွေမှာစူးစားရတာအားကြီးကြဟုတ်အဘလိုမျိုးလေးတွေဖြစ်တန်းလာခဲ့ရတယ်ကိုစိတ်ကိုကဘလိုတွေပြင်ဆင်ပြီးတော့လာခဲ့အဲ့ဒါအစကြာတော့လို့စိတ်တက်တည်းလဲကျပါတယ်အဲ့လိုကိုဗစ်ဖြစ်လိုက်နိုင်ငံကြီးဖြစ်လိုက်နေဆိုတော့လေအဲ့နောက်ပိုင်းတော့လည်းလုံမရမ fighting ပါအားပေးတာတော့အမေတို့အဖေတို့ဒီမိသားစုပဲရှိပါတယ်ဘောတော့အဲ့မှာလုံမလုံဆက်မလုံဘူးလုံပြီဆိုမှတော့ဟိုပါဘောပြင်းမြောက်လေးလဲလုံချင်တယ်လို့အဆုံးထိလဲလုံသွားဖို့ရှိပါရပါတော့ဒါကနောက်မနက်ပြန်တော့မပို့ထားတယ်ပြန်တော့မယ်လို့ကြားတယ်ပေါ့နော်အဲ့ဒါဒီရန်ကုန်မှာဒါဘလို့ကြောက်ဒါပြန်သွားအလဲပြန်လာလားဒါမှမဟုတ်ဘယ်လိုပြောပါလဲဟုတ်ပါတယ်ညီမရိုက်ကူးရေးလေးရှင်တော့ရန်ကုန်မှာနေဖြစ်တယ်ပေါ့နော်ဟိုအိမ်ကလည်းရန်ကုန်မှာအတူတကြားအဲ့လိုမရှိတော့ရိုက်ရိုက်ပြီးတော့ပြန်မောက်အဲ့ဒါကူညာတဲ့ကိုဘလို့ဝင်လာခဲ့လဲအဲ့ဒါလေးအော်ဒီမှာဆရာကျွန်းလေးနော်မကျွန်မတင်တန်းတက်တည်ရဲ့တင်တန်းဆင်းပြီးတော့အဲ့လိုရုပ်ရှင်တယောက်ဆောင်တင်တန်းတက်တယ်တက်ပြီးတော့အဲ့လိုကနေဟိုစက်တီဆက်နဲ့အဲ့လိုဝင်ဟုတ်ဆရာကျွန်းရောဒါကိုဘယ်လိုလေးတင်ကြပေးတယ်နော်အဲ့ဒါဆရာနဲ့လည်းအမှတ်ရလေးဟုတ်အဲမြမတို့ကြောင့်ဟိုဆရာကျွန်းလေးမှာတောင်ကြီးရုံးခွဲကတောင်ကြီးအေဂျင်စီဆိုဆရာမျိုးမျိုးပေါ့နော်ဆရာမျိုးမျိုးဆိုအဲ့လိုဆရာတော့လက်တွေခေါ်ပါတယ်တောင်ကြီးကအချင်းချင်းပဲဆိုတော့အဲ့လိုစုံလဲစုံမရတဲ့ဆရာမျိုးမျိုးလေးဟုတ်ဒီဟိုကိုမျိုးမျိုးမိမိမွေးဆက်ချာသူဒီတကြံကလည်းဆရာနဲ့ပဲရိုက်ထားဟုတ်အခုတော့ဒါဒီမှာတော့ဒါအချင်းနဲ့ပတ်သက်ပြီးတော့ဒါဘလိုမျိုးလေးတွေရှိပြီလဲအဲ့ဒါအချင်းလားဟိုသိပါဘူးရှင်မရှိချစ်သူတော့မရှိသေးဘူးပေါ့နော်ဟုတ်ညီမလို့အစ်တတယောက်ကိုလို့လက်ခံပြီးအားပေးရတယ်ကျေးဇူးတင်ပါတယ်ပြိတ္တကြီးလည်း
ဟိုကျမကြီးအတူကလေးဆိုင်ကြပါကိုဖေကအခုကအရန်ဖြစ်နေပါတော့လိုင်းအမျိုးမျိုးနဲ့ဖြစ်နေဆိုတော့ဒီတမစိတ်ချမ်းသာကိုကျမနဲ့နေနိုင်ကြပါစေလို့ဆုတောင်းမိပါတယ်ရှင်